ดีเอี้ยกับหมอเนี่ยง้าเป็นกองเชียร์ทีเดียวอาลิจ่ายอยู่เป็นกองอยู่หมอต้องเอสเดียค่ะต้องกองว่าจาลีอะซีซีโร่ตัดตาไปเนาะแล้วไม่เป็นไรว่าแอนนาวาดานี่เป็นอะไรจุดสุดเลยพอดีซีซันที่เลยพี่เดย์จ้าซีซันทุกคนเนาะดีกามาวาชีเดย์ที่เจนนี่เดย์ลูลี่เดียวจ้าเนาะงาเจ้าอะไรมีไหมบ่เนาะเดี๋ยวเราดูพี่นายอะไรมึงงาใส่แต่ใส่ใส่คอร์ดไว้ดูดูใจดาวเว็บมีไหมบ่เปล่าอันที่เจนเนี่ยล่ะงาเจ้ามีลูมาเดี๋ยวพี่นายจ้าเนาะว่าอะไรมึงงาใส่แต่ใส่ใส่คอร์ดไว้ดูงาเว็บมีไหมบ่เปล่าพี่อุ้งนี่พี่บีล่ะดีเอี้ยกามาเนี่ยงาเป็นกองเชียร์ทีDamn! You got no sabi. I just see Kuma with the other. Okay, my pina is a lot of me, no? Who a teacher need a complete up? Wait, they were not at me. They are. They are. Okay, so now tell me, man, I tell me, Luma, I tell Pina in general. Alarm wing, sign the sign, do I be over? Alarm wing, I will be maybe if you look similar.ดีป่ะเฮ้ยสิโอเคงามอยู่ซ่าน้ําอยู่เปียวๆบ่เนาะ What ดีเอี้ยกะหมอเนี่ยงาเป็นกองชื่อเต็ม What the fuck ซ่ามึงงาเปียวมาเอ๊ะอะมึงงาเลยใหญ่ป่ะงาพี่เอ๊ะอะมึงงาเลยใหญ่ป่ะงาพี่งะจีนะกะกูรู้จริงมั้ยล่ะอะมึงงาโอเคล่ะจอดๆๆไว้ตบไว้จ้ะมั้ยล่ะแดนเนี่ยไปมาไล่ล่ะอุจอลามวยงายาวเปียกันเยตั้วเนี่ยบ่เนาะเลขสาก็တော့ market place อันนี้บ่เนาะชวยนาแลนเนี่ยสเปเชียล3ล้านตอกมาบ่เนาะเสี่ยมาลีอ่ะบาดิอยู่แลสุดาเจอเรายิงคงนี่แหละจองปะสันกงมาจองลูกอะกูสวยเนาะจองดีมากันนุชินลีโอขอลาพี่บ่เนาะงาดิแลส่งเนปิสิแลส่งเนสายมาจองกันนุชินลีโอขอพี่တော့ดูโลจินเนี่ยหาเลยลาเวไปมาบ่เปียบ่รู้คันซ่าอะไรยีเนี่ยบ่เย้ๆแต่ถามว่าแกไม่ถูกแล้วเจอเลยดีไซน์เนี่ยมาบาริยะแหละดูบาริเวมเลยสัวเจอเราไลค์จิเลยอ่ะโอเคบายโลจินเลยล่ะเปาะเนาะยังซี้จี้ด่าเราไม่อยู่เลยเนาอ่ะโลจินเล่ดาเปียวเนาะดีมาอ้ากุ้ยมิงลาวะไงมาด้วยอ่ะจ้าไม่ด้วยอ่ะจ้านี่พี่ไปกระเดะอ่ะป่าวมุ้ยกระเดะอ่ะล่ะมุ้ยอ่ะบ่โอเคเจ้าละหลอกเนี่ยมาด้วยอ่ะจ้ามีกุมันเนี่ยหลูจนว่าโลจินน่ะลาเวไปดาเปียอะลามุ้ยงานี่หัวเนาะอ่ะล่ะดีมาเลยมีกุมันเนาะล่ะมาๆๆเอาแล้วผีกันน่ะจ้าเตยเอาหรอไปดาด้วยมุ้ยเลยไปดาเออแฟนซีรู้เลยแฟนซีเนี่ยๆบ่ามุ้ยเลยโหตะฝาดิบ่เออปลางาใจจ้ะอย่างละลานี่แหละอย่างละลานี่โอเคเล็กนี้ผิดตัวอย่างคาราฟูผิดแต่หาမျိုးกูแจ่มเลยทีเออแล้วอย่างนี้เนาะเออดีโลหาမျိုးนี้ดิชื่อมั้ยပြီးတော့ဒီလိုตะทราလေးดิชื่อมั้ยเออไอ้โลคาราฟูผิดตาดิมันมวยปูพี่ตื่นเลยนะคานี่อ่ะไม่ใช่ตาลิตาลิใจล่ะตาลิใจอยู่เป็นนักกองอยู่มาต้องเออဒီกองเนี่ยดูย้อมมือดูยามาก็ดาမျိုးนี้ดิชื่อออกมั้ยเออไอ้เจไอ้เจလေးดิชื่อมั้ยครับพี่ซีบราလေးดิยามั้ยအဲ့လိုတွဲပြီးမွေးတာပလဲလို့မော်လီလေးတွေဒီဘက်မှာရှိအောင်မယ်။ Okay အဲ့လိုမျိုး fancy လေးတွေအပေါ်တွဲပြီးမွေးလိုက်ပါအဲ့ဒါဆိုပြီးနေ။ရော်လေးဆိုရင် green tiger လေးတွေပေါ့။အဲ green tiger လေးကော fancy တဲ့မှာဒီလို tiger ကိုအဝါမဟုတ်ဘဲနဲ့အစိမ်းရောင်လေးတွေ။ red eye tetra ရှိမယ်။ blue eye tetra လေးရှိမယ်။ဟုတ်ပြီ။ fancy line နဲ့ဆိုဒီကောင်လေးလည်းအစိမ်းကြီးတယ်။ဒီကောင်လေးဒီကောင်ပဲနှကောင်ယူပါ။နှကောင်အင်ဂျင်ကြိုက်လားအင်ဂျင်။တိတ်တော့မကြိုက်ဘူးလား။တိတ်တော့မကြိုက်ဘူး။ဘာလို့တော့မရလောက်နော်။ဘယ်လိုမရအောင်newly okay ဒီမှာ new type ဒီရရမယ်ဒီ new လေးက PO out of crowd လို့ဆိုလေးလေးရအဲ့ဒါဟာတုံးကောင်ဟာဂျာလီယာစီစီတော့တက်တာပါเนาะဘလိုဖိကဟွာပဲအညီအောင်ပဲယူပါလားအဝါရောင်ယူမလားအဝါအဝါထက်မယ်အဝါပဲတကောင်ယူပါပြောအဝါကတကောင်အဝါတကောင်ဆိုပပယ်เนาะဟိုဟွာတုံးကောင်ပဲပပယ်လေးပပယ်လေးเนาะโอเคဟိုဘက်တုံးကောင်ဒီဘက်တုံးကောင်အဲโอเคအရောင်စုံလေးပေါ့ဒီဘက်မှာကဒီမှာကိုရက်ဘက်ချီอืมโกแรมคุณน่ะโกแรมมาตะทรวก็ใส่ไอ้จี้ดิဒီဘက်မှာใส่အသေးလေးတွေအဲใส่အသေးလေးနဲ့โกแรมပတ်ကလေးတွေရမယ်ဟုတ်ပြီโกแรมဒီမှာနေโกแรมပတ်နေဒီကောင်ပါဒီကောင်ဟုတ်ဒီကောင်ကရေပုတ်တင်เนาะ तू อ่ะဒီကမြန်မာမြန်မာတော့ညီမညီမမျိုးကြီးရေပုတ်တင်အာဝါ
นอสลีวะเนาะดาญูมาမျိုးยีตองจี้อ่ะถั่วแต่မျိုးมาမျိုးยีปုတ်တင်นี่ဒီကောက်တကောက်ဘယ်လောက်ဒီကောက်นี่แหละတောင်းပဲတောင်းပဲเนาะဒီကရေတောင်းยีปုတ်တင်ပုတ်တင်မဟုတ်ဒီကတရားဟွာပါမက္ဆီကန်မက္ဆီကိုမျိုးဟုတ်တယ်အဇိုတန်လို့ခေါ်တာဒီကောက်ကျတော့ဒီကောက်လည်းရှိတယ်ဒီကပုံနဲ့မျိုးစိုက်ကြည့်မြန်မာလေးမွေးကျင်နေဆိုရင်ဒီမှာကပင်ကျွန်တော်မေးတဲ့ထဲမှာလိတ်မပါဘူးလိတ်မပါဘူးအဲ့တော့ကိုဘက်ယူရမလားကိုဘက်ညာနေအစိဆိုးအောင်ပဲအားမဆိုးပြောရတယ်ကိုတန်းဘက်ကဘယ်လောက်မှမရှိဘူးနှစ်ကောင်လောက်ပဲတော့အစားကူပါဆိုက်ရမှာပေါ့ဟောအစားလေးဝယ်ပြီးလိုက်ပါမယ်အစားကူကကိုဆိုက်ရမှာပေါ့လေပြောတတ်တယ်အစားနဲ့ဖစ်တာတွေကန့်နေပါကတခါလေးဝယ်ပြီးလိုက်ပါကျွန်တော်ဝယ်ပြီးလိုက်ပါအဲဒီကောင်လေးအမောက်ပတ်စားလေးဒီကောင်လေးလည်းရှိဟုတ်ကဲ့မစ္စတာကျွန်တော်ရှိတယ်ရရဖစ်တာစပွန်ဖစ်တာပဲလုံးလိုက်လေးဈေးတက်တာဆိုတော့စပွန်ဖစ်တာတုံးမယ်ဆိုတော့ကျွန်တော်ဒီမှာအောက်ဆီဂျင်ဆိုရင်ဒီမှာဝမ်ဝေးလေးနဲ့တွဲတော့စပွန်ဖစ်တာတုံးမယ်ဆိုတော့ဒီကောင်လေးတုံးလိုက်ပါအင်တာနက်ဖစ်တာလေးနဲ့အင်တာနက်ဖစ်တာလေးအဆင်ပြေတယ်ဆိုတော့နှစ်ပေတစ်ပေကန်ရယူမလားတပေပတ်လေကန်ဒီကောင်လုံးနဲ့အဆင်ပြေတယ်โอเคโอเคကောင်းပြီတပေတပေတော့အဆင်ပြေတပေတပေနှစ်ပေတပေကန်ကန်ယူမယ်ဒီဖစ်တာဒီအစားပြောငါပင်လို့ရင်လားအပင်လို့အောက်အောက်ကဂျန်ကင်းနဲ့ကြောက်တယ်တဲ့ဟုတ်တယ်လေနည်းနည်းပါပါဒီလိုအပင်ကန်လားဒီအပင်ကန်ဒီလိုအပင်ကန်ကြီးလည်းရအောင်โอเคဒီထဲမှာလည်းမအပင်ကန်လေးရှိတယ်ရပဲထိုင်ပြီးတော့အဲစိတ်လောက်လို့ရတယ်နော်မယူမှာပြောကန်ယူပါတော့အာမလုပ်ပါနဲ့အဲ့ကန်ရတိန်ကြော်တယ်အကုန်လုံးပြင်ဆင်ပြီးသားပေါ့နော်ပြီးတော့ဒီလိုအပင်နေပါမယ်ဒီလိုကောင်းနေဆိုမီးတွေအကုန်လုံးဆက်လိုက်ဒီလိုကောင်းနေဆိုတသိန်းကျော်ရှိမယ်ပြီးတော့ဒီလိုကန်နေဓာတ်တွေအကုန်လုံးအယောင်ကန်နေပြီတခါတည်းကမ beginner တွေအတွက်တက်တက်ကြီးစဉ်းစားကြမလို့အဲ့လိုမျိုးဘာလို့ပြညာစဉ်းစားကြမလို့လဲတခါ ready made ကိုအိမ်မှာအဲ့ဒီ coffee လိုက်ပြီးပါကိုအပါဘာမှလုပ်ဆရာမလို့ ready made ဟုတ်ကဲ့ဒီလည်းရောင်းပေးတယ်ကြည့်ရမှာစီးကြီးတယ်ဒီကန်ဒီ black stone လေးတွေဆိုရင် 1kg ကို3,800 အဲပြီးတော့ဒီမြေဆုံလေးဆိုလည်း 1kg kg နဲ့ kg နဲ့အကုန်လုံး kg လေးနဲ့ရောင်းတာပေါ့နော်ဒီကောင်လေးဆိုလည်း kg ဒါလေးတော့ပဲဒါအခုထဲမှာခင်ထားတယ်ခါအဲ့တော့ခင်ခင်ထားတယ်ဟောยับๆเดี๋ยวชินะเดี๋ยวไปโยมอ่ะตัวไอ้กาเลยดิติซุยดงดิบายอ๋อไอ้ช่อไอ้ช่อไอ้ช่อเลนี่โอเคก้านลงอย่างเงี้ยเดี๋ยวจะทุบไปทุบไปดูนะดีกว่ามะล่ะดีกว่านี้ဆိုရင်4000 4000ပဲมา4000กว่าเนี่ยไม่ใช่ป่าวไอ้โอเคมะล่ะดูซุนิกกาตรงกาเนี่ยแหละบอลลงนี่ลงไปปีเลยไอ้ช่อไอ้ก่อนนี่มะลีมาตรงอ่ะตัวจะคาด้วยไอ้ช่อเนี่ยเว้ยๆดีกว่านี้ဆိုရင်ไอ้หลูอ่ะสาบาအစားဒီကောင်လေးဆိုကြောင်စားကြောက်တယ်ပါနဲ့ကျူပြီးလေးကြောက်ပါကြည့်အောင်ဦးညောင်ကြောက်ဒီကောင်လိုချင်လားလိုချင်လဲမွယ်ပေးနိုင်တယ်ဘူးဒီကောင်ဆိုတက်တန်းလင်းနေကြော်ပဲဒီဘက်ချောကလက်ဟိုဘက်မှာချူရောက်ချစ်တယ်ချူရှိတယ်လားတော့လည်းကြည့်အောင်အဒီမှာမြန်မာနိုင်ငံမှာတော့ခက်ရှားရှားဒီကောင်ဟုတ်တယ်ဒီကောင်လေးဆိုအကောင်ကြီးတယ်ခုနဟိုဘက်မှာလိုချင်တယ်လားဟိုဘက်ချောကလက်ကအမဒီကောင်ကြီးဒီကောင် hybrid တယ်နော် hybrid ဩအသေးရတယ်ကွာဒီကောင်လေးသူအမီးမှာဒီအချွန်လေးရေးတယ်လားအဲ့အချွန်လက်ကိုလာတွေးဆိုတွေးရတွေးထွက်မတိတ်တော့ငါတိတ်တိတ်ပါလေးဆိုဒီကောင်ကရမ်းစားတာမွေးကျင်ဆိုငါတွေတူတူနဲ့ရွယ်တူ site တူလောက်ပဲမွေးတော့အဲ့ဒါကြောင့်ဝယ်ထားတာ fancy ငါဆိုတော့ဒီကောင်နဲ့မလိုက်တော့အဲ့လိုဘူးဒုတာလေးရှိတာမှာကိုညတ်တတာမှာဟုတ်လားကိုညတ်တတာမှာဒီပင်လေးယူနော်ဒီပင်လေးတူဟာကိုကြီးမင်းသားကိုကြီးမတွေ့တာကြာရင်နော်တင်လိုက်ပါကိုရှင်းရှင်းမေးပါဦးဒါကမဟုတ်ဘူးဒါကမေးပေါ့လို့လာဝယ်ပေးတာကျွန်တော်ကောင်မလေးနဲ့လာရင်ကျွန်တော်အများကြီးဝယ်ပေးဦးโอเคအဲ့ကျငါ free ပါပေးမှာဟာဆိုင်ပိတ်တဲ့ကြီးဖြစ်မှာတော့မဟုတ်တော့ဘူးမဟုတ်ဘူးမဟုတ်ဘူးစစ်မှာ shit down ပဲโอเคကြည့်ပြရတယ်မလားရတယ်ကြည့်နေရအကိုကန်နဲ့ငါနဲ့ကိုငါပေါ်တင်ဟုတ်ပြီဟာဒီကန်ဘာရုံပဲဒီကောင်က gain ကစားဖို့လောက်ထားတာဟောဘလို gain လဲအတက်ဆယ်နဲ့အောက်ဆိုရင်9မိနစ်အချိန်ပေးတယ်တစ်ခါပိုင်း2000ကြိုက်တယ်လို့မီးတယ်လို့ရှင်းနေပဲရှိတယ်။ဒါမျိုးရတယ်။တန်းရှင်းနေလည်းရတယ်။ဒီမှာလည်းသူလည်းပို့ရတယ်။ဒီနေ့အစီအစဉ်ကတော့ဒီမှာကန်နုရှင်ကိုကျွန်တော်ပစ္စည်းတွေလိုက်ဝယ်ပေးတာပေါ့ဗျာ။ဥကျော်အကူရီယာမလာဝယ်ပေးတာဗျာ။နောက်နေ့ကျရင်လည်းကျွန်တော်အဲတခြားလူတွေကိုမေးပြီးတော့အဓိကကောင်းမလေးပေါ့နော်။အဲမေးပြီးတော့အဲတခြားဆိုင်မှာလည်းတော့ဝယ်ပေးမယ်ပေါ့နော်။လိစာလေးကကျွန်တော်ဆိုင်မြို့နယ်ဖီလန်6မိုင်ခွဲမက်ကပ်လီနာကရွှေဟင်းတာလမ်းထဲမှာပါခင်ဗျာ။ဒီစင်းကတော့လောက်ပါပဲ။နောက်နေ့ကျရင်လည်းဆော်ချောချောလေးနဲ့ပြန်လာပါမယ်။အားလုံးပဲကျေးဇူးတင်ပါတယ်။ဘိုင်ဘိုင်။Click click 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 click